ဟယ်လိုအလုံးမေမင်္ဂလာပါ MS ကနေမှပြောင်းလဲဂျူဆူပါတယ်ဒီနေ့ပြပြပေးွားမယ်အကြောင်းရလေကတော့မက်ဘုတ်မှာစခရင်ရှော့ရိုက်နေလေးပဲဖြစ်ပါတယ်စခရင်ရှော့ရိုက်နေကိုနိလန်းနှစ်မျိုးနဲ့ပြပြပေးွားပါမှာပါပထမနိလန်းကတော့ shock key ကိုအတုံးပြီမှာစခရင်ရှော့ရိုက်နေလေးပဲဖြစ်ပါတယ် permaten yaror command go thui ma screenshot yai ni ba taw mae command ni yaror shake command tree yar ko nei chi ba mae shake command tree da so yin di ma screenshot yai daw ba bi okay kwad di computer keyboard go way chin ne so yin go ya chin ne law go way di myo swoin lou pye lai ba ဒါဆိုရင်ကိုလှုပ်လိုက်တဲ့ကိုလှုပ်လိုက်တဲ့ဒီလောက်ကိုပဲ screen shot ရိုက်ပေးရပါကို login နေတဲ့နေရာကို view မှာ screen shot ရိုက်နေဒီပါအ keyboard ကနေမှာ shade command 5ကိုနှိပ်လိုက်မဲ့ဆိုရင်ဒီမျိုးပုံစံလေးပေါ်လာပါလိမ့်မယ် ပြောဒီဒီအကူပြထားတဲ့ဒီအဟာလေးကို name လိုက်မယ်ဆိုရင်တော့ဒါကတော့ကိုယ့်ရဲ့ကွန်ပျူတာမှာရှိရဲ့ကွန်ပျူတာ screen တစ်ခုလုံးကို screenshot ဖမ်းပြရပါဒါလေးကိုရွေးချက်ပြပါရွေးချက်ပြไว้ဆိုရင်တော့ဒီဟာ capture ကိုနှိပ်ပြလက်လို့ရပါတယ် capture နှိပ်ချက်မှာဆိုလည်း keyboard မှာရှိရဲ့ enter button ကိုနှိပ်လို့ရပါတယ် နောက်တစ်ခုကတော့ဒီဒါလေးပါဒါလေးကຈະတော့ຂະຫນອງໂຄໂລອັດດຫຼောက်ໂກເບສະຄຣີນຊັອດຍາຍນີ້ແດ່ดูပါແດ່ດາວໄນບໄປပါໄນບປີ້ໃສ່ຂະຫນອງອັນລະໂມອະປ້ອງປົ່ງສັນຫຼີປໍແລ້ວပါໃລເມອແອອະປ້ອງປົ່ງສັນຫຼີນະໂກແຍ່ຈະນະສະຄຣີນຊັອດໂອຢູ່ມາຍາຍໂລຍາပါແດ່ເນັກວິດີໂອມາສມາຣີຄອດຕິ້ງລົງນີ້ໂອເຕີນຖ້າໄປပါແດ່ອັນປີ້ລິງມາແລ້ວ team ms ကနေမှတင်ထားတဲ့ဗီဒီယိုတွေကိုကြည့်ရှုလို့ရပါတယ်။ channel လေးကိုလည်း like နဲ့ subscribe လုပ်ထားပေးဖို့တောင်းဆိုပါရစေရှင်။